ခုနပြောတဲ့ပုံစံတော့နိုင်ငံအကျဉ်းသားတယောက်ပါအောင်နေ့တည်းမှာလို့တဲ့အကျဉ်းသားတွေပေါ့နော်ဟုတ်ကဲ့ဘာကြောင့်နိုင်ငံအကျဉ်းသားမပါရသလဲဆိုတော့အဲ့ဒါပထမကျွန်တော်ပြောခဲ့သလိုပဲဒီနိုင်ငံရေးအကျဉ်းသားမရှိဘူးလို့သူတို့သတ်မှတ်ထားတဲ့အခါကျတော့ဟိုလွတ်နီးတဲ့လူတွေကိုပဲဆုမရက်ပေးပြီးတော့ဒီလွတ်ပေးရဲဆိုတဲ့သဘောပါပဲဟုတ်ကဲ့ဒီလိုမျိုးလွတ်ကျန်အဖြစ်ပေါ့နော်ဟိုနိုင်ငံတကာကိုနာမည်ယူလာဘာကြောင့်လဲဆိုတော့ငါတို့နိုင်ငံမှာနိုင်ငံချင်းသားမရှိဘူးအဲ့လိုသဘောနဲ့လားဆိုတော့အဲ့လိုမျိုးတော့ကျွန်တော်တို့ဟိုမယူဆပါဘူးတော်ပေမဲ့ဟိုအကျဉ်းသားတွေလွတ်ပေးတယ်ဆိုတာကတော့ဒါဘယ်လိုပဲလွတ်ပေးလွတ်ပေးဒီအကျဉ်းချနေတဲ့လူတွေလွတ်မြောက်လာတဲ့ဆိုတဲ့ကိစ္စကကျွန်တော်တို့ဝမ်းသာအောင်ကြိုးစားအောင်ဖြစ်ပါတယ်တော်ပေမဲ့ဟိုကျွန်တော်တို့ပြောသလိုပေါ့ဒီရည်ရွယ်ချက်လေးမူလေးကျွန်တော်တို့ဒီစစ်ဆေးတဲ့ကိစ္စမျိုးလေးကအရေးကြီးပါတယ်ဆိုတော့ဒါကဟိုလူတို့ရဲ့ဒီအစိုးရပေါ်အမြင်နဲ့အစိုးရရဲ့စိတ်တင်လာကိုထောက်လျှောက်ဟိုထိုက်ရိုက်ထင်ရစေတဲ့ကိစ္စမျိုးဖြစ်ပါတယ်ဆိုတော့ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်ပြီးခဲ့တဲ့အစိုးရလက်ထက်မှာကျွန်တော်တို့နိုင်ငံမှာတာယာဇာတ်လေးလာပြီးတော့ဒီအုပ်စုလိုက်ဒီခိုးထုတ်တဲ့ဒီနိုင်ငံသားလေးပေါ့ဗျာဒီတရုတ်နိုင်ငံသားလေးကသူကိုဖမ်းဆီးခဲ့တယ်ပြီးတော့ရှေ့ရဲ့အတွင်းလွတ်တဲ့လွတ်လိုက်တဲ့အခြေအနေမျိုးတွေကျွန်တော်တို့ကြုံရပါတယ်ဆိုတော့ခါကြတော့ဒါကကျွန်တော်တို့နိုင်ငံရဲ့သိအရေးကြီးတဲ့တာယာဇာတ်လေးကိုအုပ်စုလိုက်လာပြီးတော့ခိုးထုတ်တယ်ဆိုတဲ့လူမျိုးတွေကိုရှေ့ရက်နဲ့လွတ်ပေးတယ်ဆိုတဲ့ကိစ္စကတော်တော်ကိုစိုးစိုးဝါးဝါးဖြစ်တဲ့အနေအထားမျိုးပါဆိုတော့အစိုးရကတော့ဒီနိုင်ငံဒီချစ်ကြည်ရေးအရာဒီလွတ်ပေးတယ်လို့ကြေညာပေမဲ့ဒါကတကယ့်ကိုရာဇဝတ်မှုအကြီးကြီးနိုင်ငံတော်ကိုယ်နိုင်ငံတော်ရဲ့တာယာဇာတ်တွေလာခိုးထုတ်တဲ့လူတွေကိုအဲ့လိုလွတ်ပေးတဲ့ကိစ္စကတော့ဘယ်လို့မှသစ်တော်တဲ့ကိစ္စမဟုတ်ဘူးဆိုတော့ဥပမာတရုတ်နိုင်ငံမှာကျွန်တော်တို့ဒီမြန်မာနိုင်ငံသားတွေအချင်းချင်းနေတဲ့လူတွေအများကြီးရှိပါတယ်ဆိုတဲ့အခါကျတော့ဒါကိုကျွန်တော်တို့ကဒီအချင်းသားနဲ့လဲလှယ်တဲ့အစီအစဉ်မျိုးဆိုလို့ရှိရင်တော့ဒါကကျွန်တော်တို့အနေနဲ့ဟိုတစုံတရာနားလည်မှုပေးလို့ရသေးပါတယ်အခုကဒီလိုမျိုးတော့မဟုတ်ဘူးဒါတရုတ်နိုင်ငံမှာကြာနေတဲ့ဒီမြန်မာနိုင်ငံသားတွေဆိုရင်တာမာရာဇဝတ်မှုလေကျူးလွန်တဲ့ကိစ္စမျိုးပါဒါမျိုးတာရာဇာတ်လေခုတ်ထုတ်တဲ့ကိစ္စမျိုးမဟုတ်ပါဘူးဆိုတော့ဆိုလိုချင်တာကအဲ့လိုပေါ့ရည်ရွယ်ချက်ကိုကျွန်တော်တို့ဆိုလိုချင်တာပါမှုကိုဆိုလိုချင်တာပါဘယ်လိုစစ်စစ်လဲဆိုတာကိုဆိုလိုချင်တာပါဆိုတော့အဲ့လိုဗျာမတာလွတ်ပေးတယ်ဆိုတဲ့ကိစ္စမျိုးဒီနိုင်တနင်္ဂနွေတနင်္ဂနွေဖားရပြီးလွတ်ပေးရတဲ့စေကိစ္စမျိုးကနိုင်ငံတော်အတွက်အများကြီးနစ်နာပါတယ်အများကြီးထိတ်ကြိုက်ပါတယ်နိုင်ငံတော်ရဲ့ဒီ policy ရေးရအရာလဲနိုင်ငံတော်ရဲ့ဂုဏ်သိက္ခာအရာလဲအတော်ထိတ်ကြိုက်စေတဲ့ကိစ္စမျိုးပါဟုတ်ကဲ့စီစစ်တဲ့နေရာမှာဟိုလုံငယ်ချမ်းသာဝင်ပေးလိုက်တဲ့နေရာမှာဘယ်လိုဖြစ်သင့်လဲဆိုတော့ကျွန်တော်တို့ကတော့ဒီအဓိကအာလုံငယ်ချမ်းသာဝင်ပေးတယ်ဆိုလို့ရှိရင်โอเคနိုင်ငံရေးအရာဖန်ဆီးထားတဲ့လူတွေကသူတို့ကရာဇဝတ်အကြောင်းအရာရာဇဝတ်မှုကျူးလွန်တဲ့လူတွေမဟုတ်ဘူးဆိုတော့နိုင်ငံရေးအရာဖန်ဆီးထားတဲ့နိုင်ငံရေးအရာထောင်ကျတဲ့နိုင်ငံရေးအကျဉ်းသားယုံကြည်ချက်အကျဉ်းသားဆိုတဲ့ကိစ္စမျိုးတွေကဆိုတော့ကိုယ့်ရဲ့ယုံကြည်ချက်အတွက်နောက်တစ်ခါနိုင်ငံရေးကောင်းရာကောင်းကျိုးအတွက်အလုပ်လုပ်ဆောင်ရင်းနဲ့လက်ရှိဒီအာဏာပိုင်တွေနဲ့ဒီအစိတ်အခံမသိလို့သဘောထားချင်းမတိုက်ဆန်လို့ဖမ်းဆီးခံရတဲ့လူတွေဆိုတော့ဒီလူတွေကိုကျွန်တော်တို့မဖြစ်မနေလွတ်ပေးဖို့လိုပါတယ်ဒါကဒီအကျင့်စာရိတ္တကိစ္စမှာကောတကယ်နိုင်ငံရဲ့ဒီအကျိုးကျေးဇူးအတွက်ကောဒါကမဖြစ်မနေလွတ်ပေးဖို့လိုအပ်ပါတယ်ဒါကပထမဦးစားပေးဖြစ်နေတယ်ဒုတိယအနေနဲ့ကျွန်တော်တို့တကယ်အကျင့်စာရိတ္တကောင်းလာပြီလားဒီလူတွေကဆိုတဲ့ကိစ္စမျိုးတွေစစ်ဆေးဖို့လိုပါတယ်အဲ့ကြောင့်မို့ကျွန်တော်တို့ကအကျင့်စာရိတ္တကောင်းမကောင်းဆိုတာကဟိုလေလာစမ်းသမှုမရှိဘဲနဲ့စနစ်တကျဖွဲ့စည်းထားခြင်းမရှိဘဲနဲ့ဘုံအဖွဲ့တွေပါလေဖွဲ့စည်းထားခြင်းမရှိဘဲနဲ့ဒီရမ်းသားပြီးတော့ဒီကျွန်တော်တို့ဒီနာကြားတော့ပြီးလွတ်ပေးတယ်ဆိုတဲ့ကိစ္စမျိုးဟာဘယ်လုံးမှမဖြစ်သေးတဲ့ကိစ္စပါဒါကကျွန်တော်တို့ဟိုဆိုးရဆက်ဆက်တောက်လျှောက်ကျွန်တော်တို့နိုင်ငံမှာဖြစ်လာခဲ့တဲ့ကိစ္စပါဟုတ်ကဲ့ခုနပြောတဲ့ရန်ကန်ပြီးတော့လွတ်တဲ့ကိစ္စပေါ့နော်အခက်ရန်ကန်ပြီးတော့ဟိုလွတ်တဲ့ကိစ္စမှာဆိုရင်အပြင်လောကမှာရောက်လာမယ်ဆိုရင်ပေါ့နော်ဘာဖြစ်နိုင်လဲအဲ့ဒီလူတွေဒါကျွန်တော်တို့ပြောတာဒီနိုင်ငံတော်ရဲ့လုံခြုံရေးပေါ့ဗျာကြီးကြီးကျယ်ကျယ်ပြောရရင်တော့ဒါဒီအခုပြောနေတဲ့ဒီနိုင်ငံရေးနိုင်ငံတော်လုံခြုံရေးဆိုတဲ့ကိစ္စလေးကဒီအထိတောင်သွားပြီးတော့ဒီပတ်သက်နေပါတယ်
ตัวบีโร่เช็คคันนี่บาร์สโลที่ยาจะอีจันตายาอยู่ที่ใจเดสโลชิ่งถ้านั่งกันเราเลิกจะอยู่ที่นี่ยาพี่โอที่ใจเดเช็คเช่าเดสิ่งของมือดีเพื่ออะไรกันบาร์สโลไปจ้าเนี่ยจันโอโร่ที่ทั้งว่าลูกหลานเรื่องลูกเลี้ยงก็ถ้าเกิดตัวลูกเนี่ยจะจะได้กับกาวมูลหลานเรื่องลูกชิ่งที่นั่งกันเราเนี่ยที่ลูกก็ชอบไปเรื่องกิจกรรมอยู่เลยนั่นก็ลูกแต่งงานกูพยายามดูเว้นสั้นหน่อยเดชนิมิวเลยพันธุ์ที่เบบูลูกบาร์เลย สโลอะคุยยาสูบตาลีกูยันตาบีโร่ที่ลุบไปเลยอะเจ้าสิ่งก็บาปเจริญสุดเลยข้าเจ้ารอจันโอรุปีเกิดแต่มาเราอุตส่าห์เลี้ยงเธอรู้แล้วข้างหน้าจะอาบาร์สโลที่นี่เป็นลุงยิ่งชนะกูเนี่ยลุงหลานเนี่ยยันเลยจ้ารอสักแก่ข้อมูลเลี้ยงเพื่อนน้องเลยจ้ารอลุงตามูลเลี้ยงเพื่อนสโลอะลุงกิจสัมมูลีจ้าสูบมูลีเป็นจุลนะบ่เลยสโลอะลุงกิจสัมมูลีก็ข้างหน้าเราเชื่อบอลอะไรสิ่งสิ่งเลยสโลอะคุยดีสุดยอดเลยเธอมาดามาแต่อะคุยอุก
ဒီတကယ်ရှင်းနေတယောက်ရှင်းနေကောင်းတယောက်ဖြစ်တယ်လို့ပဲဒီဖွဲ့စည်းပုံအခြေခံဥပဒေလေးရဲ့အားနည်းချက်လေးကိုကစဒီအသေးစိတ်ထောက်ပြနိုင်တဲ့ဒီပုဂ္ဂိုလ်တူဖြစ်ပါတယ်ဒီလူလောက်ကြံခံရတဲ့ဆိုတော့ကတကယ်နိုင်ငံတော်ရဲ့ဆိုရှယ်မှုတစ်ခုပါဒီနိုင်ငံတော်ရဲ့နင့်နာမှုတစ်ခုပါပဲဆိုတော့နိုင်ငံရဲ့ချီးပီးကိုနင့်နာခဲ့ရတဲ့ကိစ္စမျိုးအဲ့ဒါကလည်းဒီထောင်ကနေလွ
တော့လွတ်လာခဲ့တဲ့လူအဲ့လူတွေကနေပြီးတော့ဒီပြန်ကျူးလွန်ခဲ့တဲ့ကိစ္စမျိုးပေါ့အဲ့တော့ကျွန်တော်တို့ပြောကြည့်တာကဒီစီစစ်တဲ့တည်တည်ရရစီစစ်တဲ့ဒီစီတဲ့စီစစ်တဲ့ဘုတ်ဖွဲ့လေးဖွဲ့တဲ့ဆိုတဲ့ကိစ္စကကျွန်တော်တို့ကဟိုရန်သားကြီးပြောနေတာမဟုတ်ပါဘူးဆိုတော့ကျွန်တော်တို့ဒီလွတ်လာခဲ့တဲ့ကျွန်တော်တို့ABB စပြီးတော့ထူထောင်ခဲ့တဲ့အခြေအစပြီးအခု18နှစ်တာကာလအတွင်းမှာကျွန်တော်တို့ကဒီအတွေ့အကြုံရကျွန်တော်တို့လိမ့်လာမှုလေရကျွန်တော်တို့ဟိုပြောပြနေတာဖြစ်ပါတယ်တိုက်တွန်းနေတာဖြစ်ပါတယ်ဟုတ်ကဲ့ဒီအစိုးရလက်ထက်မှာဒီအစိုးရဝန်ထမ်းထဲမှာပေါ့နော်နိုင်ငံအကျဉ်းသားအဖြစ်ထောင်ချောက်ပူတာရှိတယ်သူတို့လည်းသိတယ်ဘာကြောင့်ဒီနိုင်ငံအကျဉ်းသားတွေကိုမကယ်ထုတ်ရသလဲဆိုတော့ဒါကတော့ဒီဟိုကျွန်တော်ပြန်ပြီးတော့လိမ့်လာမယ်ဆိုရင်ဒီတော့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒီအစိုးရတက်လာတဲ့အခြေအစပြီးတော့ဒီဒေါ်သာစုကြည်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အဖြစ်ဒီတင်မြောက်တဲ့အခြေအစပြီးတော့ဒီနေ့တင်မြောက်တယ်မတက်ပြလိုမျိုးမှာဒီဒါနဲ့ပတ်သက်ပြီးတော့ချိန်ညာချက်တွေထုတ်ခဲ့တာမျိုးတွေရှိပါတယ်ဆိုတော့နိုင်ငံရေးနဲ့ပတ်သက်တဲ့လူတွေအချင်းကြနေတဲ့လူတွေလှုပ်ပေးတာနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒီအမှုရင်ဆိုင်နေရတဲ့လူတွေကြောင်းသားလေးနားစုပါလေအမှုရင်ဆိုင်နေရတဲ့လူတွေကိုဒီပတ်လပ်ပေးတယ်ဆိုတဲ့ကိစ္စမျိုးတွေကိုဟိုတောက်ရှုပ်လောက်ခဲ့တာရှိပါဒါကဒီအစိုးရအနေနဲ့ဒါတတ်နိုင်သလောက်လှုပ်သူတို့လှုပ်နိုင်တဲ့ဘောင်တရားနေပြီးတော့ဒီလှုပ်ပေးခဲ့တာလို့ကျွန်တော်တို့မြင်ပါတယ်ဒါပုံမှန်204ကီကကြီးနဲ့ခန်းငယ်ရလုပ်ပေးခဲ့တယ်ခခွေးအရာကတော့ဒါကဒီကျွန်တော်တို့ကာလုံရဲ့ဒီထောက်ခံချက်လိုတဲ့အတွက်ဒီအစိုးရအနေနဲ့ချက်ချင်းလက်ငင်းမလုပ်ပေးနိုင်တဲ့ကိစ္စမျိုးရှိတဲ့အတွက်ဒီမလုပ်ဖြစ်ခဲ့တာပေါ့နော်သို့ပေမဲ့လည်းဟိုဒီနေ့ဒီချိန်မှာအစိုးရအနေနဲ့လုပ်ပိုင်ခွင့်ရှိတဲ့အနေအထားမျိုးတွေအများကြီးရှိပါတယ်ဆိုတော့ဒီကိစ္စမျိုးတွေရသလောက်ကိုဒီနောက်အခုနောက်ပိုင်းမှာလည်းဒီလုံးသေးတယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့အစိုးရရဲ့လုတ်ပိုက်ခွင့်နဲ့ကနေပြီးတော့ဒီလူငယ်ချက်တာခွေးကိစ္စမျိုးတွေနိုင်ငံရေးနဲ့ပတ်သက်ပြီးဖန်ဆီးထိသွားတဲ့လူတွေကိုလွှတ်ပေးသေးတယ်လို့မြင်ပါတယ်အခုအခက်အခဲဖြစ်နေတဲ့ဆိုတဲ့ကိစ္စမျိုးကဒီအစိုးရကလွှတ်ပေးနေတဲ့အုံတော့ဒီတချို့ကိစ္စလေးမှာဒီကာလုံရဲ့ဒီကောက်ခွေးနဲ့လူကြိုရေးဟိုပါပေါ့ဒီကာလုံရဲ့ဒီထောက်ခံချက်ခွင့်ပြုချက်ဒီ pass ပေးတဲ့ကိစ္စမျိုးလေးပေါ့အဲ့ဒါလေးကိုလိုနေတဲ့အတွက်အစိုးရအနေနဲ့ဒီမလုပ်ပေးနိုင်တဲ့ကိစ္စမျိုးလေးတွေဖြစ်ကောင်းဖြစ်နိုင်တယ်ဥပမာနိုင်ငံရေးကျင်းသားတတ်မှတ်ချက်နဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့ဟိုမှာဒီတခိုင်အမှတ်ဥပဒေနေပြီးတော့ဟိုတင်ပြခဲ့တာလေးရှိတယ်တော့အဲ့ဒီပုံမှာပြီးတဲ့ရက်နေပြီးတော့ဟိုလာပြီးတော့ဖြေခဲ့တာရှိတယ်နိုင်ငံရေးအကျဉ်းသားဆိုတာဟိုထားဖို့အတွက်တတ်မှတ်ဖို့အတွက်အစီအစဉ်မရှိပါဘူးအရင်တော့လည်းမရှိပါဘူးဆိုတဲ့ကိစ္စမျိုးလေးဒါပေမဲ့ဒါကအရင်တော့ကဥပဒေအရဖြစ်တယ်လက်ရှိဒီအစိုးရရဲ့ဟိုအဘော်ဟုတ်ကြမှာဟုတ်မယ် policy ဖြစ်ဖို့အတွက်မသေးကြဘူးလို့
ပြောခဲ့တာရှိပါတယ်နောက်ပိုင်းမှာပြီးခဲ့တဲ့လလိုက်နှစ်လလောက်မှာဒီပြန်ပြီးတော့ဒီပြည်ထရေးဝန်ကြီးဌာနနေပြီးတော့ဟိုပြန်ပြီးတော့ကြေညာခဲ့တာရှိပါတယ်ထုတ်ပေါ်ပြောဆိုခဲ့တာရှိပါတယ်ဆိုတော့ဒါကအစိုးရအဖွဲ့ထဲမှာပါနေတဲ့အတွက်ဒီပြည်ထရေးဝန်ကြီးဌာနကဒီအစိုးရအဖွဲ့ထဲမှာပါနေတဲ့အတွက်ဒါအစိုးရရဲ့သဘောထားကိုဒီထည့်ရစီပါတယ်အစိုးရရဲ့သဘောထားပါပဲအစိုးရရဲ့မူဝါဒပေါ်လစီပါပဲဆိုတော့ပြောသွားတာရှိပါတယ်ဆိုတဲ့အခါကျတော့ဟိုကျွန်တော်တို့အမြင်နေတာကတော့လက်ရှိအစိုးရရဲ့လုတ်ပိုက်ကွဲပေါ့เนาะဆိုတော့လုတ်ပိုက်ကွဲကဘယ်လောက်ထိဒီစစ်တပ်နဲ့ပတ်သက်နေတဲ့ဒီဝန်ကြီးဌာနလေးစစ်တပ်ကိုဘယ်လောက်ထိများကြော်နိုင်လဲဘယ်လောက်ထိများဟိုလွှမ်းမိုးနိုင်လဲသူတို့ရဲ့အစိုးရရဲ့ဩဇာကဘယ်လောက်ထိသက်ရောက်လဲဆိုတဲ့ကိစ္စမျိုးမှာအများကြီးမူတည်လိမ့်မယ်လို့ကျွန်တော်မြင်ပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အဆန်းစုကြည်သမရဦးထင်းကျော်ဒီပြည်ထောင်ဌာနကတာဝန်ရှိသူများအကုန်လုံးပေါ့နော်တာဝန်ရှိတဲ့လူအားလုံးပေါ့မြန်မာနိုင်ငံထဲကနိုင်ငံအကျဉ်းသားတဦးမှမရှိစေရတဲ့အကြောင်းပေါ့နော်ဒီနေရာကနေပါများတောင်းဆိုခြင်းလဲဆိုတော့အဓိကကတော့ဒီနိုင်ငံရေးဒီအကျဉ်းသားအဖြစ်အထိပ္ပယ်သတ်မှတ်ပေးဖို့ကိုကျွန်တော်တို့အဓိကတောင်းဆိုခြင်းပါတယ်ဒါကဒီအစိုးရနဲ့လည်းသက်ဆိုင်သလိုကျွန်တော်တို့ပါလီမန်နဲ့လည်းသက်ဆိုင်ပါတယ်ဒီဥပဒေပြုရေးရကောဒီဥပဒေပြဋ္ဌာန်းနေတဲ့ဒီအစိုးရဘက်ကောနှစ်ဖက်စိုးရနေပြီးတော့အားလုံးကနေသက်ဆိုင်ရအားလုံးကနေပြီးတော့ကျွန်တော်တို့ဒီနိုင်ငံရေးကျဉ်းသားဟိုဆိုတဲ့သတ်မှတ်ရေးနဲ့ပတ်သက်ပြီးတော့ဒီဝိုင်းဝန်းစ조사ပေးဖို့လူတယ်လို့ကျွန်တော်မြင်ပါတယ်ဆိုတော့အဲ့ဒီမှာကကျွန်တော်တို့ဒီနိုင်ငံရေးအကျဉ်းသားဆိုတဲ့ဒီသတ်မှတ်ချက်တွေရှိလာမယ်ဆိုတော့အဲ့ဒီအပေါ်မှာမှဒီလူငယ်ချမ်းသာကွေးတို့ဒီနိုင်ငံတော်ကနေပြီးတော့ဒီအကျဉ်းသားတွေကိုလှုပ်ပေးမယ်ဆိုလို့ရှိရင်သူတို့ဦးစားပေးပြီးတော့လှုပ်ပေးရမယ်ဆိုတဲ့ကိစ္စမျိုးလေးကိုကျွန်တော်လှုပ်ဆောင်နိုင်မှာဖြစ်ပါတယ်ဆိုတော့အဓိကကနိုင်ငံရေးအကျဉ်းသားဆိုတဲ့ဒီသတ်မှတ်ချက်မရှိနေတဲ့အပေါ်မှာကိုအငင်းပွားစရာဖြစ်နေတယ်လို့ကျွန်တော်ကတော့အဲ့လိုမြင်ပါတယ်ဟုတ်ကဲ့နောက်ဆုံးအနေနဲ့ကျွန်တော်မေးတဲ့မေးခွန်းမပါမနဲ့ပေါ့နော်ဗာများပြေချခြင်းလားရှိပါလားခင်ဗျာဟုတ်ကဲ့အဓိကကတော့ကျွန်တော်တို့ကဒီလိုနေမှာကျွန်တော်တို့တွေကဒီအပြာပြာအင်းကြီးလေးကိုဝတ်ပြီးတော့ဆရာကြီးဦးဝင်းတွေကိုကျွန်တော်ကိုပြုတယ်လို့ပဲနိုင်ငံရေးကျင်းသားလေးလွတ်မြောက်ရေးအတွက်ကျွန်တော်တို့ဒီတမေးတစ်ခုအနေနဲ့ကျွန်တော်တို့ပြုလုပ်ခဲ့တယ်ဆိုတော့အဲ့ဒီအပေါ်မှာဟိုတန်တဲ့ဒီလူလင်မြောက်ကတတ်နိုင်ကြပါပြင်နှုတ်အားဖြင့်၎င်းကိုအားဖြင့်၎င်းနိုင်ငံရေးအကျဉ်းသားလွတ်မြောက်ရေးအတွက်ဝိုင်းဝန်းပြီးတော့ဒီတတ်နိုင်တဲ့ဖက်ကနေပြီးတော့တတ်ဆွမ်းတဲ့လောက်ဒီပါဝင်ဆောင်ရွက်ကြပေးဖို့ကျွန်တော်တို့အနေနဲ့တောင်းဆိုခြင်းပါတယ်ဆိုတော့ဟိုတိုက်တွန်းခြင်းပါတယ်ဒီတစ်ဆက်တည်းမှာပဲကျွန်တော်တို့ဒီအာဒါဘာလေးဖြစ်တဲ့ဒီအစိုးရအနေနဲ့လည်းဒီနိုင်ငံရေးကျင်းသားနဲ့ပတ်သက်တဲ့ဒီအသေးပဲသမျှကြံမျိုးတွေသတ်မှတ်ပြီးတော့ဒီနိုင်ငံရေးကျင်းသားတယောက်ကမရှိစေရေးအတွက်ဒီစ조사တက်တယ်နောက်တစ်ခါနိုင်ငံရေးဟိုလွတ်လပ်လာတဲ့နိုင်ငံရေးအကျဉ်းသားတွေကိုလည်းဒီသူတို့ဒီနိုင်ငံဒီနိုင်ငံရေးသူပြောင်းလဲမှုဖြစ်စီလေးမှာတကယ်အနေရဲ့ကင်းကင်းနဲ့ဘေးကင်းလုံခြုံစွာပါဝင်နိုင်ဖို့အတွက်ဒီဖန်တီးပေးသင့်တယ်